ညမနိုင်ငံကိုလက်နဲ့မရောက်ချဖို့နိုင်ငံတွေနဲ့လူခွင့်အဖွဲ့တွေကတိုက်တွန်းပေမဲ့ကုလသမဂ္ဂကဒီကိစ္စဆုံးဖြတ်ချက်ချမှတ်ရင်တော့တနည်းနည်းနဲ့ရနိုင်ပါတယ်။အနာလက်မလွတ်ခြင်းတဲ့အတွက်လက်နဲ့အကူရတာမို့နိုင်ငံကာကွယ်ရေးတာဝန်ပဲထမ်းဆောင်တဲ့နဲ့စစ်တပ်ဟာလက်နဲ့လဲဝဲနေအောင်စီးပွားရေးလုပ်ပါတယ်။စီးပွားရေးလုပ်ပြန်တော့လုပ်ပိုင်ခွင့်အပြည့်လဲရတဲ့အခါထိတန်း
ဒီကနေ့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 
ဒါပေမဲ့ဒါစနစ်လဲကျင့်သုံးတဲ့နိုင်ငံမှာလူထုကဆင်းရဲပြီးထိတ်ပိုင်းကပုံကိုယ်တွေကမဆင်းရဲပေမဲ့ရှစ်ဆက်ရှစ်နောက်ပိုင်းစစ်ဘုတ်ချုပ်တွေလောက်လဲမချမ်းသာပါဘူးဘုတ်ချုပ်နေဝင်ကင်တွယ်ခဲ့ပုံနဲ့နောက်ပိုင်းစစ်ဘုတ်ချုပ်တွေချက်လက်ခွင့်ရှိပုံမတူညီတာကိုနိုင်ငံရေးတုံ့တက်သူဒေါက်တာလှကျော်စောကနှမ်းရှင်ပြပါတယ်ဘိုနေဝင်ကတခုကောင်းလာတယ်လို့သူငွေကြေးကိုသ
ခိုင်နာလေးတလုံးကမင်းနေတလုံးကငါစားဆိုပြီးတော့အဲ့လိုလုတ်ပြီးတော့သူကအားလုံးကိုတိတ်ထားတာအခုခက်ကြတော့လုတ်ချင်တာလုတ်ကြဆိုတော့အကုန်လုံးဒီစီးပွားရေးထဲမှာညစ်ချင်နိုင်နေပြီပြတ်ချင်နိုင်ပြတ်သွားတာလေရှစ်လေးလုံးအေးရော်ဘုံကိုဖြုတ်ခွင်းပြီးတက်လာတဲ့စိတ်အစိုးရလက်ထက်မှာဘုံနေဝင်းလက်ထက်ကပိတ်ထားတဲ့ဈေးွက်စီးပွားရေးကို ဖွင့်ပါတယ်ဈေးွက်စီးပွားရေးသဘောတဘာဝဖြစ်တဲ့ကုန်ထုတ်လုပ်မှုဖြန့်ချီရေးကန့်သတ်ချက်ရှိကုန်စည်နဲ့ဝန်ဆောင်မှုလုပ်ငန်းတွေနဲ့စီးပွားရေးလုပ်တာမဟုတ်ဘဲနိုင်ငံတရားစတာတွေကိုအားပြုတဲ့စီးပွားရေးလုတ်ပိုင်ခွင့်အပြည့်အဝရှိတဲ့အခွင့်အာဏာတွေနဲ့စီးပွားရေးလုပ်ပါတယ်1928ခုနှစ်မတ်လရဲ့စစ်အာဏာသိမ်းတဲ့ဗိုလ်ချုပ်ကြီးနေဝင်လက်ထက်မှာ သူပိုင်တဲ့စစ်ပွားရေးလုပ်ငန်းရှိတယ်လို့မသိရပဲ2027ဖေဖော်ဝါရီတရက်စစ်အာဏာသိမ်းတဲ့ဗိုလ်ချုပ်ကြီးနေဝင်လက်ထက်မှာသူကိုယ်တိုင်နဲ့သူ့မိသားစုပိုင်တဲ့စစ်ပွားရေးရောစစ်တပ်ပိုင်စစ်ပွားရေးကတမိုးလုံးဖြောင့်ဆိတ်နေရာတကာမှာရှိပြီးဖျော်ဖြေရေးနဲ့အနုပညာလုပ်ငန်းတွေအထိစိတ်ဝင်နေပါတယ်စစ်အာဏာသိမ်းလိုက်တာကိုပြည်သူလူထုကစက်ညင်ပေမဲ့စစ်တပ်ပိုင်စစ်ဘုတ်ချုပ်တ
ပြီးထောင်ကိုရာကိုဇက်မှာစတင်ထူထောင်တဲ့စစ်တပ်ပိုင်းမြမစီးပွားရေးဥပိုင်လီမိတက်နဲ့ထောင်ကိုရာကိုဇက်ခွန်မှာစတင်ထူထောင်တဲ့အမ်ယူစီမြမစီးပွားရေးကော်ပိုရေးရှင်းကတဆင့်စစ်ခေါင်းဆောင်တွေဟာစီးပွားရေးလုပ်ငန်းတရတဆယ်ထက်မနည်းချုပ်ကင်ထားတဲ့အတွက်ပမ်းပြည်သူတွေအနေနဲ့ဘသူကဘယ်ကုမ္ပဏီပိုင်ဆိုင်တယ်လဲဆိုတာအလွယ်တကူမသိနိုင်တဲ့အနေထားမှာရှိပါတယ် အင်းနဲ့နီနီနာနာမှာရှိတဲ့မြဘရီပါမှာမွေစင်းဖွင့်တဲ့အရက်သားဟာစစ်တပ်ပိုင်ဘန်ကိုအာကိုမိရဲ့သားဖြစ်ရပါတယ်။နမ်းမြိုင်ကော်ဖီတောက်မိရင်စစ်တပ်ပိုင်စီးပွားရေးကိုအပေးမှမသိအပေးတဲ့သဘောတက်ရောက်သွားပါတယ်။စစ်အာဏာသိမ်းလိုက်တဲ့နောက်စစ်တပ်ကလုံနေတဲ့စီးပွားရေးတွေကိုလူတို့ကတပိတ်မှောက်လို့မြမစီးပွားရေးဥပိုင်လိမ့်မြက်ကထုတ်တဲ့မြမပီယာရောင်းအားက80ရာခိုင်နှုန်းဝန်းကျင်ကျဆင်
ပြည်တဲ့လူတွေအားပေးတဲ့အတွက်ရောင်းအားတက်သွားပါတယ်စစ်တပ်ပိုင်းလုပ်ငန်းတွေကမရှိမဖြစ်ဂုံစည်းတွေဝန်ဆောင်လုပ်ငန်းတွေလုပ်ကင်နေပြီးအရသားနဲ့စစ်တီတွေကိုထောင်ထဲချီအလုပ်အကင်ပေးထားပါတယ်အိမ်ချမ်းမြေလုပ်ငန်းအရက်မရမကန်းနဲ့စစ်ကရက်လုပ်ငန်းပြင်တဘာဝတရားစတာလုပ်ငန်းတွေအပါအဝင်လုပ်ငန်းပေါင်းများစွာကိုချုပ်ကင်ထားပါတယ်ရတဲ့အစုအမျှမွေကိုစစ်သားတွေကိုခွဲဝေပေးပါတယ်
င်ပြီးတော်လှန်ရေးအင်အားစုတွေနဲ့ပူးပေါင်းလိုက်တဲ့အမတ်69ချင်းမြန်တပ်မကဘုံမူဟင်းတော်ဦးက RFA ကိုဖြတ်ပြပူပါတယ်။ရကိုင်းပြည်နယ်ဘက်ဆိုရင်လူမောင်ကိုလို့တယ်ဘင်္ဂလီရီနဲ့ဆက်သွယ်တယ်လူမောင်ကိုကနေပြီးတော့မှရတဲ့ဝင်ငွေရတယ်နေတာမှမဟုတ်ဘူး။အဲ့လူများတွေပြောသလိုတစ်လေကုန်ပြီဆိုတာလိုက်ပြလိုက်ချင်းနေတယ်။တန်မှုစင်းလောက်နေတဲ့ဂိတ်မျိုးမှာတရားဝင်ပစ္စည်းတွေနဲ့မွေးစီဝါတွေပါဝင်ပတ်သက်ရှင်မပြုတ်ရဆိုတဲ့အမိန့်နဲ့တရားဝင်ထုတ်တာရှိ။မလုပ်တဲ့လူတွေရှိတယ်။ဒီငွေမရရင်တော့အသေးအတန်လိုက်ရှာနေတဲ့အရာရှိတွေစစ်တီတွေရှိတာပဲ။စစ်တီတွေကတော့နဲတာပေါ့လေ။ငွေလိုချင်တော့ဖန်တီးလို့ရတဲ့နေရာတွေအများကြီးပဲ။တိတ်ဆိုတာထောင်ကနန်းလောက်ဆိုတော့တောင်းမှမဟုတ်ဘူး။စစ်တီစစ်သားပုချုပ်တွေအစုရှယ်ယာဝင်နဲ့ဥပိုင်မှာအစုဝင်က383,000ရှိပြီး69ရာခိုင်နှုန်းကလက်ရှိနဲ့ပင်စင်စားစစ်ဖက်ကလူတွေဖြစ်ပါတယ်။စစ်ကောင်စီခေါင်းဆောင်ပုချုပ်မှုရင်မင်းအောင်လှိုင်ဆိုရင်မြမစီပွားရေးဥပိုင်မှာအစုရှယ်ယာ9,000ထည့်ဝင်ထားတဲ့2017ဘဏ္ဍာရေးနှစ်မှာအစုအမြတ်မွေဒေါ်လာ2,000,000ခွဲနဲ့ညီမျှတဲ့မြန်မာကျပ်မွေ3,000,000ရရှိတယ်လို့ Bloomberg သတင်းကဖော်ထုတ်ပါတယ်။
Daha, Banai, Nitane, Teneadega, Dure Yare, and Yapipi, the Cha Lunganuga, Yashide, and Yamui, Mabadi Babu, Tapa and Sivai Lunganuga, Yare, Jumia Dea, Lurusi, Miape, Ta Tuene, Tapa and Saya, Poco Rusi, Yabare, Throsivai Ata on, Toy White, PZ Pire, Lurugo, Dola Nem, Wello Yare, Lenine, Chinchau, Uchupu, Yita Nirabe, Lu, Lila Durega, Tontaparation.